လောင်နေကားတွေထွက်တဲ့အချိန်မှာဒီဖြူအောင်တက်ခတ်သွားတော့သူတို့ကြိုက်သွားတယ်လို့ပဲထင်တယ်အဓိကဖြူနယ်စိမ့်ဆိုတာမြန်မာနိုင်ငံကမြည်သူမဆိုအကုန်လုံးဟိုဝစ်ခဲ့ဘူးတဲ့ဟိုအဝစ်ဆုံးတက်ခဲ့ဘူးတဲ့အကြောင်းနေလောက်ခဲ့ဘူးတဲ့လုပ်တွေအားလုံးကဟိုအတိကျတာမတူကြဟိုအကုန်လုံးစင်တူနီးပါးတယ်ပဲအဲ့ live ကအကြောင်းနေအဲ့တော့လူတွေအဲ့ဒါကိုပို့ပြီးတော့ကြိုက်သွားတယ်လို့ထင်တာပဲကျွန်တော်ကစာရေးခြင်းစိတ်ရှိတယ်ကျွန်တော်စာအုပ်ထုတ်မယ်လို့စဉ်းစားထားပါတော့အဲ့ကျွန်တော်မှအဲ့လိုမျိုးအတူအစအတူပြက်လေးအများကြီးပဲအဲ့တော့အဲ့ထဲကစာအုပ်မထုတ်ခဲ့ရတဲ့ဟာလေးတခုဝိတ္ထုလိုလေးလိုမျိုးဟာလေးတခုပေါ့နော်အဲ့လေကျွန်တော်ဇလန်းရိုက်မယ်ဆိုပြီးစဉ်းစားလိုက်တာစဉ်းစားလိုက်ရင်လည်းဒီလိုပဲဟိုချိတ်မိနဲ့ဒီကားရိုက်ဖြစ်သွားတဲ့အချိန်မှာကျွန်တော်အဲ့ဇလန်းလေးတခုရိုက်ဖြစ်သွားတယ်ပေါ့အဲ့မှာအဲ့ဒီဇာကားတော့ငါလည်းဝင်ပြီးတော့ driver တယောက်အနေနဲ့တော့ co-driver တော့ဝင်လုံးမှဖြစ်မယ်ဆိုပြီးတော့အဲ့ကားလေးဝင်လုံးလိုက်တာပေါ့နော်ကိုယ်တိုင်လည်းအတားဆိုအဲ့ကားလေးကလည်းဆယ်လာပိုင်းလုံးပြမယ်လို့ကြားတယ်။အဲ့ဒီတော့မပြီးသေးတော့အားအကျဉ်းနှံ့မှုရှိလားဆိုတာတိတ်အတိအကျပြီးတော့ပြောလို့မရဘူး။ဒီလိုရှိရယ်ဟိုအခုကအဖြူအောင်တက်ဂရစ်ကဒီထွက်ဟိုလက်တလောပြီးသွားတဲ့အဖြူအောင်တက်ဂရစ်ကဒီကားရမှာတကယ်လည်းအားရတာအဲ့ဒီကိုဘကိုရိုက်လိုက်ရတဲ့ကောင်အားရတာ။ဒါပေမဲ့ fan အားပေးတာအဖြူအောင်တက်ဂရစ်ကိုအားပေးတာအဖြူအောင်တက်ဂရစ်ကိုစရတော့ဒီကပေါ်တော်တော်ကခလေးကဆိုတော့တောက်လျှောက်လဲကျွန်တော်ကလေးပဲထိုင်လုံနေရကလေးပဲထိုင်လုံနေရ20ကျော်တော့ကလည်းကလေးပဲ30ကျော်ကလည်းကလေးပဲတောက်လျှောက်လုံနေတော့အဒီကာရိုက်တာကြီးညမဟုတ်တော့ဘူးအဖြူနဲ့စိမ်းဝက်လိုက်အဖြူနဲ့ဟိုအပြာအရင်နဲ့အနုဝက်လိုက်တယ်ဆိုတော့ဒီကားကြီးကမဖြစ်နိုင်ဘူးပေါ့နော်ဒါပေမဲ့ fan တွေကဒီကားအားပေးလိုက်ဆိုတော့ကျွန်တော်အဲ့ဒီဒီ horror ကားထွက်ရင်အဲ့လောက် fan အားပေးပါမလားဆိုတော့စိုးရင်နေရာတော့ရှိတယ်အဲ့တော့ဘယ်လိုဖြစ်လဲဆိုတော့ဝမ်းသာပါလားဝမ်းသာတယ်ပြီးတော့ကားထဲမှာဒါအဲ့ထဲမှာထူးစော်လို့လွေမောင်လို့ဆိုတာရှိတယ်သူတို့ကျွန်တော်ညီတယ်လို့ပါပဲအရင်လည်းချက်တယ်ဟိုမှာလည်းတကယ်ညီကိုရင်းနေလို့နေကြတော့ဒီကားမှာသူတို့အောင်မြင်သွားတယ်ပို့ပြီးတော့အဲကျွန်တော်ဝမ်းသာတယ်ကျွန်တော်ညီလေးတွေဆိုကျွန်တော်ပို့ဝမ်းသာတယ်ဟောကျွန်တော်အတွက်ကတော့ကျွန်တော်အစိုးရတွေကလည်းဒီတိုင်းပဲပုံမှန်သွားနေတယ်လို့ဆိုတော့အရင်အောင်မြင်ပြတ်တာမရှိပါဘူးဟောလောင်နေကားတွေထွက်တဲ့အချိန်မှာဒီကားထွက်သွားတော့သူတို့ကြိုက်သွားတယ်လို့ပဲထင်တယ်အဓိကအဖြူနယ်စိမ့်ဆိုတာမြန်မာနိုင်ငံကညီသူမဆိုအကုန်လုံးဟိုဝစ်ခဲ့ဘူးတဲ့ဟိုအဝစ်ဆုံးတက်ခဲ့ဘူးတဲ့အကြောင်းနေလောက်ခဲ့ဘူးတဲ့လုပ်တွေအားလုံးကဟိုအတိကျတာမတူကြဟိုအကုန်လုံးစင်တူနီးပါးတယ်ပဲအဲ့ live ကအကြောင်းနေအဲ့တော့လူတွေအဲ့ဒါကိုပို့ပြီးတော့ကြိုက်သွားတယ်လို့ထင်တာပဲဝင်ဝင်ကဖြစ်လာဆိုတော့ဖြစ်တယ်လို့ထင်တာပဲဖြစ်မှာပါဖြစ်မှာပေါ့ပရိသတ်ကလက်ခံလဲဆိုတော့ဒါဖြစ်တာပဲပေါ့ကိုဘလို့တတ်မှတ်ခြင်းလဲဆိုတော့ကျွန်တော်အများကြီးတော့မပြောတော့ဘူးကျွန်တော်အကောင်းဆုံးတော့အဆင်ပြေအောင်တော့လုပ်ခဲ့တာပဲဒါပေမဲ့ခက်တာတခုကအဲ16နှစ်ဖြစ်နေတဲ့အချိန်မှာကျွန်တော်စိတ်က16နှစ်မဟုတ်ဘူး16နှစ်မဟုတ်ဒါပေမဲ့အက်ဒါဆိုတော့ကိုကြရတဲ့နေရာကိုတော့လုပ်ရတာဟိုဟာဆိုလိုချင်တာကြီးအောင်လုပ်ရတာအခက်ခဲမဟုတ်ဘူးငယ်အောင်လုပ်လို့ရှိရင်အဲ့တင်းကမကြုံအောင်မနေတော့တော့ထိန်းယူရတာအဲ့ဒါပြဿနာဖြစ်စဉ်တော့16နှစ်ဆိုရယ်ကလေးကဘာသိမှာတော့ဘာမှမသိဘူးတော်သေးလို့ပေါ့ကျွန်တော်ဇက်ကောင်ကလည်းနည်းနည်းဟိုတီတီငိမ့်ငိမ့်နဲ့ mature ဖြစ်နေတဲ့အရွယ်ဟိုက16ပဲမသူအောင်တော့က18 19 20လောက်ဖြစ်နေတော့အဲ့လောက်ဖြစ်နေတဲ့ character ပုံစံမျိုးလို့ကျွန်တော်လည်းအဆင်ပြေတာဒီဟန်ဆိုကျွန်တော်ဒုက္ခအရင်အကြီးကျယ်ရောက်လို့လို့ရှိငယ်ငယ်အကြောင်းတွေပြန်တွေးပြီးတော့မူးမထည့်ခဲ့ဘူးဒီကားပေါ်မှာရဲခေါင်ဆိုလဲရဲခေါင် character အတိုင်းနေလိုက်တယ်ပြီးတော့အဲ့ character ကျွန်တော်အတိုင်းပဲလေအတူတူပဲဆိုတော့အရင်ပြဿနာမရှိဘူးအဲ့ character နဲ့ကျွန်တော်အပြင် character နဲ့အတူတူပဲသူတို့လည်းကျွန်တော် character သူတို့ခေါ်ရဲလိုက်တယ်အဲ့ပိုင်းလုံးကျင်တဲ့ character အဲ့လိုအတိအကျရေဘယ်ဟာလို့တော့ဟိုပြောလို့တော့မရအောင်ဒါပေမဲ့အဲ့လိုစိတ်ဝင်စားစရာကောင်းတဲ့ character ဆိုတော့လုံးကျင်တယ်အဲ့တော့ဥပမာကျွန်တော်ဆိုလို့ချင်းရင်ကျွန်တော်အိန္ဒိယမှာဆိုကျွန်တော် Ranbir Kapoor ဆိုတဲ့မင်းသားကိုကြိုက်တယ်ကျွန်တော်ဆိုလို့ချင်းအဲ့ဒီမင်းသားကိုကြည့်လိုက်လို့ချင်းအဲ့မင်းသားကိုကြည့်လိုက်တာ ਨੇ ဆိုစိတ်ဝင်စားဖို့ကောင်းတယ်ဇလန်းကိုမသိသေးဘူးသူ့ကိုမြင်လာတယ်ပေါ့နော်ဆိုတော့ဒါသူ့ရဲ့ဟို character တွေဘာမှမမြင်ရသေးဘူးသူ့ရဲ့ဘယ်လိုပြောမလဲဒါသူ့ quality ပေါ့နော်သူ့ quality ပေါ့အဲကျွန်တော်အဲ့လိုအတာမျိုးဖြစ်ချင်တယ်အဲ့လိုမျိုးပြုတ်ဆောင်ချင်တယ်အဲ့လိုလုပ်ချင်တယ်ဒါပေမဲ့အဲ့လိုဘဲကာရိုက်တာရေလို့အတိအကျတော့မရှိကျွန်တော်ခက်ခဲတော့အများကြီးပဲအဲ့ပြောရင်ဒရမ်မာတွေဖြစ်ကုန်ပါအဲ့ဒါပေမဲ့ကျွန်တော်2008-09လောက်မှာကျွန်တော်စပြီးတော့ underground မှာကျွန်တော်ရုံးကန်တယ်ရုံးကန်တယ်2012 November လောက်မှာကျွန်တော် MS ဆိုတာလေးရောက်သွားတယ်စနစ်ကနေပြီးတော့73မှာကျွန်တော်ပြိုင်ဝဲပြီးသွားတယ်အခုပြိုင်ဝဲပြီးတာ17နှစ်ရှိပြီတော့ဂျားရဲမှာတော့အများကြီးပဲကျုံးကန်ခဲ့ရတော့တပုံကြီးပဲအဲ့လိုအဲ့ရာကြီးကိုဟို biography ကိုလေအဲ့လိုမျိုးရိုက်ပြမှာပဲရတယ်ဒီတိုင်းပြောပြလို့ရှိရင်
标牌用的没别用了，我就说，就那么几米深看那个呀呀的，就那看有真的短的两脚嘛，偏的别在那里呢，伢以为，就那说那张照张都就那留不住翻了问你啊，人一低不嘛，人 feeling 没有，苦低个苦就那偏要在国里太天的了，熬面的我呢，就也来人熬面的，因为就那这个来帮忙嘛呗，六八百打的都要都出来熬面来家兄弟来呗是嘛，哎老胡，我熬面那个那就表示就那你里特别是，然后打了帮忙呗。我说第一呀，因为可能表里头，就那嘞，所谓的 low profile 呀，不会不加的，就那都 media 那种烂尾巴嘞。再比就那伢还没票，你看公路安那的，就第二呢 ，media 安那种就那倒满的，我就像就那都像听的家嘛，都哭哭叫的，满了哭叫叫嘛没少。关键呢，就那都撇不，因为没路阿布路听路，他 sorry 喏，没路阿布路听的关键呢，就那撇的路，啊，可能我第二你们掉我表来的。就那 value 低的，关心没有呗？就那便宜的，然后第二样就那那么便宜，我那那边就那 interview 的效应呢，哦，库嘛便宜的，我那按照你嘛，他看来中路就那别别来的，家里的嘛就龙王嘛便宜的，哦，吃的不得的，阿龙最多的嘛嘞，就那没标保了，哎，都就那标的，就那没标物，家里嘛就那第，比方在国没时间的，就有钱点少的龙的。哎呀，苏罗的钱的赢的，就那他钱的低的，就那龙王低点嘛还行的。你看就那刘伯凡的那呀，对，米利亚钱没赚钱那也叫，八六那里边就那标准嘛，比如公龙，我今天阿比给的赛中那的库，去给的十等的 W 的的，阿龙就那研究的呢。And the ground 呢阿比给的叫那等个钱的，啊，比如像叫兵马，把高马么好看的呀，阿比给的古里麦阿龙，研究的呢。比如说，古 interview 经验不是这里，这都的呢。阿拉用这嘛钱来讲吧。哦，这个哦，第二 interview 的嘛，买 stand 好呢，米家阿拉用这都的嘛。